Mingra Bashin. Shangon Kitty, a manakin the Nugo, ten set be one machine. Kini pin a mess up you are going to the skanka. Ea, dear, Niva can she dear, come my lea, don't set any to low. Lenneta, a lame one about it. Second, she got gone there long and she knew go change out fancy near dre. Type beer, ten shall near be bohoban, Kaiser ya. Lupoko, Mazda Ujon, a gomni tongo, pansy, the answer so tired the name power, now so rather than we go, then set the machine. A group of Amazon, then set Beijing and then the Bogado, Gaini Pine, Messe, you are considered scan BP 13 scanga. In Artia, Nibakan, Shire, Kamaya, Lea, Tonset, the Inkuloha, Dolay to Parisima, Lenleta, Lin when I low, Dolay the name you got, Papiaware, Pirin Dolay the name media to Kupia day. We mount them, Miriaga. Kamaya, Lea, Tonsega. Tayemu, Dudia, Bomuji, Sanyane, Dudia, Tayemu, Bomu, Chotu, Soro, Pawne, Tayen Kuloha. Lenleta, Len, Wala, Pitelo, the Dame, Popia, Kerale, Pipare. Did the inner, but the low. Jango, Kitten, Miriaga, Dolan, the Dame, Mirisiko, Sato, Mimiama, the Dame, Mangaja, Dolan, the Dame, Miriga, a deep you, Pujabare. Elo, Lenwayamale, a toll like a Len Wala Pibi, but a matopi. Tayemune, Dudia, Tayemu, Usan, Duriha, Sakampi, and Bama, Lenwen Lara, Pipare, Dudia, Topie, Sakama, Janshi, and Ariga, Lenneta, Lenwen Lara, Pedelule, Tishiavare, A Pisema, Lennetia, Jonet, Meldrigo, Yashi Keda, Pedelule, Tishiavare, Lilo Guinea Bima, a theme yarare, Lenwen Lara, Miania Jow, Champine Baga, Tayenugo, Siku, Silobodre, Sikamsi Baga, Sinko Bimele, Sitariha, John Lamb, Tabinia, Pedelule, Tishiavare, Champine, Chesai, Dodd. Peco Munich, Chesai, Kamaya Tondo Chow, Kamaya Linet Day, Cesai Munich, Chesai, Kamaya Linet Do, Kamaya Lininga, Paye, Kamaya Linet Chow, Paye, Bowie, Macon, Sissy, Cookamutana Joe, Long Machine Day, Sitari, Aloha, Jow Lamb, you Takani, Tripini Jara Jow, Tapimua, Lumintani, Lulletishia Valish. Game be near the interval go, then said Pijamare. Game be near Kian Yutamha town, name ye, Cogre Munet, the Mango Machine, eh? Jabez, sick on see Taye, Jay Cook and Scango, we out a cacaya. Sit down, shit with the song get a low. Saw Dragon Drone Force, SDF Puega, down she do do got Pepiaware. Zolan a Saturday in Menacon and Saturday be. Jabez, sick on see ye, sit at Scango. Kian you get an alienta in Sashi, set the nest a jow, Nagabu sit down. ကျားဖြူစစ်ကြောင်းရဲ့ဆော့ဒရဂွန်ဒရုန်းဖို့စ်SDF ဖွဲ့တော်ကဝင်ရောက်တိုက်ခတ်ခဲ့တာလည်းဖြစ်ပါတယ်။တိုက်ပွဲဟာညနေ9နာရီခန့်ထိပြင်းထန်ခဲ့တာဖြစ်ပြီးဂျပန်စစ်ကောင်စီဘက်ကရှေ့ဦးသေးသွားပြီးအများအပြားထိခိုက်ဒဏ်ရာရရှိခဲ့တာလည်းဖြစ်ပါတယ်။ဒါပေမဲ့ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်2ဦးဟာလည်းမြင့်မြတ်စွာကြာဆုံးခဲ့ရလို့သိရှိရပါတယ်။ထိထိတိုက်ပွဲဖြစ
Salad and set page in the end of Bogaro. Sikons y log and MFTB, Yamananga Jack on the Mupan, Yaman Yinimuna Mune Kondo Epan, MICB Dogo, American Gar. See why a peso lighter jar, Shuize, Tolaze, Haminda Lamupo. Sikons y are Kondere, Puesar in a long and shinigo, change out, Pansinello. Jangon, see why a Taiwan Gar, Pepiaware. America is, see why peso mujao. American the Dolago, with jet, don't talk near jaw. A cowshe, the jet dago, don't send a danger of Pinijema. စစ်ကောင်စီကဈေးကစားရဲ့အတွက်ကြောင့်ခုလိုစည်းမျဉ်းတဲ့နေရာဖြစ်တယ်လို့တုံးသက်ပြီးတဲ့နောက်မှာကုန်သည်ပွဲစားတွေလုပ်ငန်းရှင်တွေကိုခေါ်ယူစစ်ဆေးနေရတယ်ဖြစ်ပါတယ်ဒီလိုစစ်ဆေးရမှာလဲဖုန်းတွေကိုစစ်ဆေးတာမိခင်တိတာဗာမကြံဖွင့်ပေါက်စစ်ဆေးမှုတွေလုပ်ဆောင်နေတာလည်းဖြစ်ပါတယ်တချို့တွေကိုမတင်ကြလို့ဆိုပြီးအထူးစုံစမ်းစစ်ဆေးဌာနစားသုံးလုံးရုံးကိုညအိတ်ခေါ်ယူစစ
ဒီနေ့ကတော့အမှုဖွင့်အရေးယူထားရလို့လဲဆိုထားပါဗျ။ရန်ကုန်စီးပွားရေးအသံဝင်ရဲ့ပြောကြားချက်အရစစ်ကောင်စီလက်အောက်မှာဈေးကွက်စီးပွားရေးစနစ်ဟာလုံးဝပျက်စီးပျက်ကြသွားပြီဖြစ်ပြီးအမိတ်အာဏာနဲ့စီးပွားရေးသမားတွေကိုနိုင်ကျင်တာစစ်တပ်နဲ့နှိစက်သူတွေသာလုတ်ပိုင်ခွင့်ရချမ်းသာတဲ့အာဏာရှင်ဆန်ဆန်စီးပွားရေးစနစ်ကိုဖျက်ချွန်နေတာဖြစ်တယ်လို့လဲသုံးသပ်ပြောဆိုနေကြပါတယ်ရှင်
ကျွန်တော်တို့ကတော့ဒီနေ့ဒီကနေ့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 ကျွန
တရားနယ်စပ်မမလက်လက်ကြီးရွယ်တောက်တကားမြို့နယ်တမင်အင်းကုန်းကြီးရွာနယ်ငဖယ်အင်းကြီးရွာကိုပြစ်ခတ်တက်ခတ်ခဲ့တာလည်းဖြစ်ပါတယ်ဒီလိုပြစ်ခတ်တက်ခတ်မှုကြောင့်ပြည်သူလေးဦးဟာတေဆုံးသွားခဲ့ရတယ်ဖြစ်ပါတယ်တေဆုံးခဲ့တဲ့ပြည်သူတွေထဲမှာတမင်အင်းကုန်းကြီးရွာအရှိတ်ဘက်ပိုင်းရပ်ကွက်ကမခင်နုနဲ့အမြင့်သမီးအမျိုးသမီးတို့ဟာတေဆုံးသွားခဲ့ရပြီးခလင်းငယ်နုဟာထိခိုက
င်းရွာတွေကိုနေ့စဉ်ရွယ်ချက်ရှိရှိနဲ့လက်လက်ကြီးတွေနဲ့ပြစ်ခတ်နေတယ်လို့လည်း KNL PDF ကြောက်ကြီးတရင်ကို13939ကလည်းသတင်းထုတ်ပြန်ထားပါတယ်ရှင်တနင်္သာရီတိုင်းရဲ့သတင်းတပုတ်ကိုတင်ဆက်ပေးခြင်းပါတယ်တနင်္သာရီတိုင်းဘိမ့်မြူနယ်မှာအကျန်းဖက်စစ်တပ်ရဲ့ဝါဒဖြန့်စားဆောင်တွေလိုက်ဝင်နေချိန်မှာယူရန်ငင်းဆန်ခဲ့တဲ့လူငယ်နှူးကိုစစ်တပ်ကရိုက်နှက်ဖမ်းဆီးသွားတယ်လို့ဒေသခံပြည်သူတွေကပြောပြပါတယ်ဇွန်လ25ရက်နေ့မနေ့ပိုင်းအချိန်ကဘိမ့်မြူနယ်မှာအကျန်းဖက်စစ်တပ်နဲ့အုပ်ချုပ်ရေးမှုတွေဟာအရက်ဝတ်တွေနဲ့ဝါဒဖြန့်စားဆောင်တွေကိုလိုက်လံဝေခဲ့ချိန်မှာလူငယ်နှူးဟာစားဆောင်ယူဖို့ငင်းဆန်ခဲ့တာကြောင့်အရက်ဝတ်စစ်သားရဲနဲ့ပြူစောထီတွေကရိုက်နဲ့ဖမ်းဆီးသွားတာဖြစ်တယ်လို့လည်းသိရှိရပါတယ်။အဲဒီလိုလက်ကမ်းစာဆောင်တွေကိုစစ်ကောင်စီကမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဝင်နဲ့ဦးတောင်အေးဦးဆောင်တဲ့အဖွဲ့၊ဒုမြို့နယ်အုပ်ချုပ်ရေးမှူးဦးစိုးသိမ့်မင်းအဖွဲ့၊မြို့နယ်စီပင်သားရေးအဖွဲ့အရက်ဝတ်စစ်ကောင်စီတပ်ဖွဲ့ဝင်တွေရင်ထင်းရဲတပ်ဖွဲ့ပြူစောထီအဖွဲ့တွေနဲ့ရက်ွက်အုပ်ချုပ်ရေးမှူးယာယီမှုတွေကဖြန့်ဝေနေကြတာလည်းဖြစ်ပါတယ်ရှင်။အခုနောက်ဆုံးတင်ဆက်ပေးခြင်းတဲ့တဲ့ဘက်ကတော့ကင်းနီပြည်နယ်တိုက်ပွဲတွေအတွင်းမှာပါဝင်တက်ခတ်မဲ့တတိုင်းမိုင်60အမြင့်ပေ9000ကနေပြန်တက်နိုင်က RPG ဘုံကြီးနှလုံးကိုတယ်ဆောင်နိုင်တဲ့မောင်းသူမဲ့လေရင် Lawrence Face ဝင် UAVS တွေကိုထုတ်လုပ်သွားမယ်လို့လေရင်ထုတ်လုပ်နိုင်ရေးဆောင်ရွက်နေသူတွေကပြောပြပါရတယ်။ကင်းနီပြည်နယ်ကတိုက်ပွဲကြီးတွေမှာပါဝင်တက်ခတ်နေပြီးကင်းနီပြည်နယ် KNDF လောက်ကန် KNDF UAV Department ကခီးဝေးသွားလာနိုင်တဲ့မောင်းသူမဲ့တောင်မှန်တက် drone တွေဖြင့်ရည်ရွယ်ထုတ်လုပ်ထားတာလည်းဖြစ်ပါတယ်။ခီးဝေးတီပြန်တက်နိုင်ကတိုက်ပွဲဝင်နိုင်တဲ့ဒီ drone တွေကိုအမေရိကန်ခြေဆိုင်မြန်မာပြည်ပေါ်တွေနိုင်ငံတကာက drone ပညာရှင်တွေပူးပေါင်းပါဝင်ဖွဲ့စည်းထားတဲ့ R&D အဖွဲ့ရဲ့အဓိကပါဝင်ပွဲ့မှုနဲ့လှုပ်ဆောင်နေတာလည်းဖြစ်ပါတယ်။ဒါကြောင့်ဒီစွမ်းဆောင်ရည်မြင့် drone တွေအများအများထုတ်လွှင့်နိုင်ဖို့အတွက်အဲ့ဒီ drone တွေနဲ့ပတ်သက်ပြီးအဲရိုပေါ်မီမိစ္ဆာနှင်ပွဲအမည်နဲ့ရန်ပုံငွေရှာဖွေပွဲတစ်ခုကိုဇွန်လ25ရက်နေ့ကနေဇူလိုင်လ31ရက်နေ့ထိပြုလုပ်သွားမယ်လို့လည်း R&D အဖွဲ့ရဲ့တာဝန်ရှိသူတဦးဖြစ်တဲ့ဦးအောင်စောလာကပြောပြပါရယ်အခုပြုလုပ်တဲ့ Aeropomi မိစာနှင်ပွဲကမ်ပိန်းရဲ့ရည်မှန်းချက်မှာ American Dollar 3000ကျွဲမြန်မာကျပ်ငွေ 34,500 ရရှိရန်အတွက်ဖြစ်ပြီးဒီ drone တွေနဲ့ဖက်စစ်မိစာတပ်တွေကိုအပြည့်အတိုင်နှင်ထုံသွားရန်အတွက်ဖြစ်တယ်လို့လည်းသိရှိရပါတယ်ဒါကြောင့်ကင်းနီပြည်နယ်မှာဖက်စစ်မိစာနှင်ပွဲကိုပြုလုပ်နိုင်ရန်အတွက်ဒီကမ်ပိန်းမှာပြည်သူတွေပါဝင်ပေးကြဖို့ကိုလည်းနှိုးဆော်တိုက်တွန်းအပ်ပါတယ်ရှင်ဟုတ်ကဲ့ပါရှင်ဒါကတော့ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးတာပါကြည့်ရှုပေးရတော့ကျေးဇူးတင်ပါတယ်ရှင်ကျမညပါ